ပဒေပညာဌာနကိုဥပဒေပညာသင်ယူဖို့ရောက်ရှိလာကြမယ်ဥပဒေကျောင်းသားကျောင်းသူတွေကိုပထမဆုံးဥပဒေပညာရဲ့အရေးပါပုံဥပဒေပညာရဲ့ legal education ဆိုတဲ့သဘောတဘာဝလေးပြောချင်ပါတယ်ဥပဒေကျောင်းသားကျောင်းသူတွေဥပဒေကိုသင်ယူဖို့ဥပဒေဌာနကိုရောက်ရှိလာခြင်းအဖြစ်မိမိတို့တာဝန်ထမ်းဆောင်မဲ့နယ်ပယ်အသီးသီးမှာဥပဒေအရဥပဒေကပေးထားတဲ့အခွင့်အရေးတွေဥပဒေအရလိုက်နာဆောင်ရွက်ရမယ့်တာဝန်ရှိမှုတွေကိုဥပဒေကျောင်းသားများတိကျစွာသိရှိနားလည်လိုက်နာနိုင်မှာဖြစ်ပါတယ်။ဒါဟာ legal education ရဲ့စံနှုန်းပဲဖြစ်ပါတယ်။ဥပဒေကျောင်းသားကျောင်းသူတွေကပဲဥပဒေဘွဲရကျောင်းသားကျောင်းသူတွေကပဲဥပဒေနဲ့အသိမွေးဝမ်းကြောင်းပြုမဲ့ပုဂ္ဂိုလ်တွေကပဲဥပဒေကိုလေ့လာလိုက်နာသင်ယူရမှာလားအဲ့ဒီသဘောမဟုတ်ပါဘူး။ legal education ဆိုတာကnot only law student but also everybody should know law ပါလူတိုင်းဥပဒေကိုသိရမယ်ဆိုတဲ့သဘောတဘာဝကိုပြောချင်တာဖြစ်ပါတယ်ဒါကြောင့်ဥပဒေကျောင်းသားကျောင်းသူမဟုတ်တဲ့ citizen တွေနိုင်ငံသူနိုင်ငံသားတွေကလည်းဥပဒေကိုသိဖို့လိုပါတယ် legal awareness တွေရှိဖို့လိုပါတယ်ဒါကြောင့်နိုင်ငံသူနိုင်ငံသားတွေဥပဒေကိုသိမှလည်းဥပဒေကပေးတဲ့အကာအကွယ်ပေးတဲ့ဖွဲ့ရည်တွေကိုရရှိခံစားနိုင်ပြီးဥပဒေကပေးအပ်ထားတဲ့ပေးအပ်လာတဲ့တာဝန်ရှိမှုကိုလည်းအပြည့်အဝတာဝန်ယူနိုင်မှာဖြစ်ပါတယ်ဥပဒေကိုမသိနားမလည်လို့ခွင့်မလော့ဥပဒေကိုမသိနားမလည်လို့ကျူးလွန်မိပါတယ်ဆိုတာမျိုးတော့ဥပဒေကခွင့်မလော့ပါဘူးဒါအပြင်ဥပဒေကျောင်းသားကျောင်းသူတွေ citizen တွေအပြင်ကိုတခြားသောတာဝန်များကိုထမ်းဆောင်ကြမယ်အစိုးရအရာရှိကြီးများဥပမာအားဖြင့်ရဲအရာရှိနိုင်ငံရေးနယ်ပယ်မှာတာဝန်ထမ်းဆောင်မဲ့ပုဂ္ဂိုလ်တွေနောက်စီးပွားရေးလုပ်ကြမဲ့စီးပွားရေးလုပ်ငန်းရှင်တွေအားလုံးကလည်းဥပဒေကိုအကျွမ်းတော်ရင်သိရှိနားလည်ဖို့လိုပါတယ်ဒါဟာ legal education ရဲ့သဘောတဘာဝဖြစ်တယ်ဥပဒေကိုဒီလိုလူသားအလုံးသိရှိနားလည်ထားကြမယ်ဆိုရင်တရားဥပဒေစိုးမိုးရေးကိုများစွာအထောက်အကူပြုပြီးတော့တရားဥပဒေစိုးမိုးတည်ရှိတဲ့နိုင်ငံတော်ကြီးစုချီးတက်နိုင်မှာဖြစ်ပါတယ်ဥပဒေပညာကိုလေ့လာသင်ယူတဲ့အခါမှာ legal subjects တွေအနေနဲ့တော့တကယ်လက်တွေ့နယ်ပယ်မှာအသုံးဝင်တဲ့အသုံးတဲ့ subject တွေဖြစ်တဲ့ evidence သက်သေခံဥပဒေ criminal law ပြစ်မှုဆိုင်ရာဥပဒေတရားမဥပဒေနောက် civil litigation တရားမမှုဆွဲဆိုခြင်းဆိုင်ရာဥပဒေနောက် contract and tort ပရိညင်နဲ့တရားမနစ်နာမှုဥပဒေ constitutional law and administrative law လို့ခေါ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့စီမံခန့်ခွဲရေးဆိုင်ရာဥပဒေ labor law အလုပ်သမားဥပဒေ international human rights law international environmental law စသဖြင့်လက်တွေ့အသုံးတဲ့တကယ် practical life မှာအသုံးတဲ့ subject တွေအများကြီးကိုလေ့လာသင်ယူရမှာဖြစ်ပါတယ်ဒါကြောင့်ဥပဒေပညာဘာသာရပ်ရဲ့သဘောတဘာဝသည် arts လို့ခေါ်တဲ့ဝိဇ္ဇာဘာသာရပ်မဟုတ်ဘဲနဲ့ human science လို့ခေါ်တဲ့ social science လို့လည်းခေါ်ယူနိုင်တဲ့ subject ဖြစ်ပါတယ်ပြောချင်တာကတော့လူသားတွေရဲ့အတွေးခေါ်လူသားတွေရဲ့ critical thinking ideology လူသားတွေရဲ့စဉ်းစားဆင်ခြင်ဆုံးဖြတ်တတ်မှုဒါတွေဟာလက်တွေ့တည်းရဲ့ခွင်မှာလိုက်နာဆောင်ရွက်ရမယ်သဘောတဘာဝဖြစ်ပါတယ်ဒါကြောင့်ဥပဒေဘာသာရပ်ကို arts လို့နားလည်ထားရမှာမဟုတ်ပါဘူး human science လို့နားလည်ထားရမှာဖြစ်ပါတယ် legal education ဆိုတဲ့နေရာမှာဥပဒေကိုသင်ယူရမှာပဲမဟုတ်ပါဘူးဥပဒေနဲ့အတူတွဲပြီးပါလာမဲ့လုပ်ထုံးလုပ်နည်း procedure တွေကိုပါလက်တွေ့သင်ယူရမှာဖြစ်ပါတယ်ဒါမှလည်းတရားခွင်တွေလက်တွေ့လုပ်ငန်းခွင်နယ်ပယ်တွေကိုရောက်ရှိတဲ့အခါမှာလုပ်ထုံးလုပ်နည်းတွေကို theory အရပြောထားတဲ့လုပ်ထုံးလုပ်နည်းတွေကိုသိရှိနားလည်မှာဖြစ်ပါတယ် practical legal skill အနေနဲ့ဥပဒေပညာကိုသင်ယူမဲ့ကျောင်းသားကျောင်းသူတွေအတွက် LIC လို့ခေါ်တဲ့ Legal Information Center တစ်ခုကိုဥပဒေပညာဌာနမှာမိုးဝေးသောကာလတစ်ခုမှာထားရှိတည်ထောင်သွားမှာဖြစ်ပါတယ်ဥပဒေသတင်းချက်လက်ပေးဌာနလို့ခေါ်ဆိုတဲ့စကားလုံးနဲ့အညီဥပဒေသတင်းချက်လက်တွေကိုဖြန့်ဖြူးပေးမှာဖြစ်ပါတယ်ဒီအတွက်ဥပဒေပညာကိုသိရှိနားလည်ဖို့လိုအပ်နေတဲ့ပုဂ္ဂိုလ်တွေဥပဒေကြံဉာဏ်ရယူနေတဲ့ပုဂ္ဂိုလ်များက Legal Information Center ကိုလာရောက်ပြီးတော့ဥပဒေကြံဉာဏ်တွေကိုတောင်းယူနိုင်မှာဖြစ်ပါတယ်နောက်တစ်ခုကလည်းဥပဒေပညာဌာနမှာ court visit လို့ခေါ်တဲ့တရားရုံးလေ့လာရေး program တစ်ခုရှိပါတယ်
တရားရုံးကိုတွားရောက်ပြီးတော့အမှုတွေကိုကြားနာစစ်ဆေးတာတွေကိုကျောင်းသားကျောင်းသူတွေတွားရောက်လေ့လာသင်ယူမယ်အမှုတွေတွေကိုဘယ်လိုထားရှိသိသိမလဲတရားခွင်မှာတရားသူကြီးများရှင်းနေရှင်းရများဘယ်လိုလျှောက်လဲချက်တွေပေးကြလဲဆိုတာကိုကြားနာမှတ်သားပြီးတော့မိမိဌာနကိုပြန်လည်ရောက်ရှိတဲ့အခါမှာ report ရေးရတယ်ပြန်ပြီးတော့ဥပဒေဌာနကို report ပြန်လည်တင်ရတဲ့အစီအစဉ် program လေးတစ်ခုလည်းဥပဒေပညာဌာနမှာရှိပါတယ်နောက်တစ်ခုကတော့ဒီ internship လို့ခေါ်တဲ့ law firm တွေကိုတွားရောက်ပြီးတော့ရှင်းနေရှင်းရကြီးများစီမှာဥပဒေပညာကိုမိမိရဲ့အားလိုက်ရက်တွေမှာကျောင်းပိတ်ရက်တွေမှာတွားရောက်သင်ယူတဲ့ program တွေလည်းဥပဒေပညာဌာနကစီစဉ်ထားရှိပေးပါတယ်နောက်တစ်ခုက clinic လို့ခေါ်တဲ့ဥပဒေနဲ့ပတ်သက်ပြီးတော့ clinic ဆိုတဲ့စကားလုံးကတော့ဥပဒေရေးရာအကြံဉာဏ်များကိုဆွေးနွေးဖြန့်ဖြူးပေးမဲ့ clinic ရှိလာမှာအဲ့ဒါကတော့မဝေးသောကာလလို့ညွှန်မှန်းထားပေမဲ့ဒီအတွက်ကတော့အများကြီးစူးစမ်းဆောင်ရွက်ရအောင်မှာဖြစ်တယ်လက်ရှိအနေနဲ့ဥပဒေပညာဌာနမှာခုနပြောသွားပြီးတဲ့ Legal Information Center လို့ခေါ်တဲ့ LIC လို့ခေါ်တဲ့သတင်းချက်လက်ဖြန့်ဖြူးပေးရေးဌာနအနေနဲ့ပဲထားရှိနိုင်အောင်မှာဖြစ်ပါတယ်ဥပဒေပညာဌာနမှာဥပဒေကျောင်းသားကျောင်းသူတွေကို Student Center Learning လို့ခေါ်တဲ့ကျောင်းသားကိုဗဟိုပြုတဲ့သင်ကြားနည်းစနစ်နဲ့သင်ကြားပို့ချပါမယ် group work တွေလုပ်ရပါမယ် assignment တွေရေးရပါမယ်နောက်ဆုံးနေ့ကိုရောက်ရှိတဲ့ LLB ကျောင်းသားကျောင်းသူတွေအနေနဲ့ term paper ကိုရေးသားပြုစုရမှာဖြစ်တယ်ခုနပြောသွားတဲ့တရားရုံးသွားတဲ့ program တွေရှိပါမယ် Legal Information Center မှာမြည်သူမဆို member တွေအဖြစ်နဲ့ဝင်ရောက်နိုင်ပါတယ်ဒါကြောင့်ဥပဒေပညာဌာနဆိုလို့ရှိရင်ဖြစ် active student center learning ကိုဥတည်သွားနေတဲ့ learning environment ဖြစ်ပါတယ်လို့အဓိကပြောချင်ပါတယ်ဥပဒေပညာဌာနအနေနဲ့တာဝန်ယူမှုအနေနဲ့ဥပဒေပညာကိုသင်ယူဖို့ရောက်ရှိလာတဲ့အကြောင်းသားအကြောင်းသူတွေကို integration of skill လို့ခေါ်တဲ့အကြောင်းသားအကြောင်းသူတွေရဲ့ဖန်တီးလေ့လာသင်ယူနိုင်တဲ့ skill ကို curriculum ထဲကိုထည့်သွင်းရေးဆွဲထားတယ်လို့အဓိကပြောချင်ပါတယ်။နောက်တစ်ခုအနေနဲ့ကကျောင်းသားကျောင်းသူတွေကို intellectual skill လို့ခေါ်တဲ့ research တို့သုတေသနပြုလုပ်ခြင်းနောက် analysis skill problem solving skill တွေကိုနဲ့ဒီ ethics တွေကိုအဓိကပို့ချအဲ့ဒီ skill တွေကိုရရှိစေမှာဖြစ်ပါတယ်။နောက်အတန်းထဲမှာသင်ယူလေ့လာတဲ့အခါမှာ transferable skill လို့ခေါ်တဲ့ communication skill, time management skill တွေနောက် group work skill တွေကိုပို့ချပေးမှာဖြစ်ပါတယ်။ရရှိစေမှာဖြစ်ပါတယ်။နောက် legal skill အနေနဲ့ကခုနပြောသွားတဲ့ lawyering skill, counseling skill, နောက် litigation skill, research လုပ်တဲ့အခါမှာ interviewing skill တွေကိုကျောင်းသားကျောင်းသူများရရှိမှာဖြစ်ပါတယ်။ နောက် students တွေအနေနဲ့ဒီ professional practice course တွေကိုလေ့လာသင်ယူတဲ့အခါမှာဒီ skill တွေအားလုံးမှာ LLB ဘွဲ့မှာကလေးကိုကအထိုက်လျောက်ရရှိပြီးသားဖြစ်နေလိမ့်မယ်လို့ဥပဒေပညာဌာနအနေနဲ့မျှော်မှန်းထားရှိပါတယ်။ဒါအပြင်ကျောင်းသားကျောင်းသူတွေဟာဒီမိမိတို့ရဲ့ဥပဒေဘာသာရပ်နယ်ပယ်ဆိုင်ရာ process တွေလုပ်ငန်းဆောင်တာတွေဆောင်ရွက်တဲ့အခါမှာဥပဒေပညာဌာနကပို့ချလိုက်တဲ့လေ့လာသင်ယူခဲ့တဲ့ဒီအရည်အသွေးတွေအားလုံးဟာမိမိလက်တွေ့နယ်ပယ်ကိုရောက်ရှိတဲ့အခါမှာမိမိရဲ့တရားသူကြီးတာဝန်ကိုထမ်းဆောင်တဲ့အခါမှာဖြစ်စေဥပဒေအရာရှိနဲ့တာဝန်ထမ်းဆောင်တဲ့အခါမှာဖြစ်စေဥပဒေပညာဌာနအနေနဲ့အလုံလောက် equip လုပ်လိုက်ပြီးသားဖြစ်ပါတယ်လို့ပြောကြားချင်ပါတယ် Legal professions noble profession ဆိုတဲ့ဆိုရိုးရှိသည့်နဲ့အညီဥပဒေနဲ့သင်မွေးခြင်းသည်မြင့်မြတ်တဲ့သင်မွေးဝမ်းကြောင်းပြုလုပ်ခြင်းလို့ခေါ်ပါတယ်တနည်းအားဖြင့်တော့ society ကို serve လုပ်တဲ့ society ကို community ကိုအထောက်ပံ့အကူအညီပေးတဲ့အသင်မွေးဝမ်းကြောင်းလုပ်ဖြစ်တဲ့အတွက်ကြောင့်အင်မတန်မြင့်မြတ်တဲ့အသင်မွေးဝမ်းကြောင်းလုပ်ဖြစ်ပါတယ်လို့ဆိုယူစကားရှိပါတယ်ဒါကြောင့် legal profession ဟာ noble profession ပါအားလုံးပဲမင်္ဂလာပါရှင်ကျမတို့ဥပဒေပညာဌာနအနေနဲ့ရှေ့ရဆရာမတွေကတော့ကျမတို့ဥပဒေပညာဌာနရဲ့ဖွင့်လှစ်သင်ကြားနေသောသင်တန်းများနဲ့နိုင်ငံခြားနဲ့ဆက်သွယ်နေသောဆောင်ရွက်နေသောလုပ်ငန်းများဥပဒေပညာဌာနအနေနဲ့သင်ကြားတဲ့အခါမှာစာတွေ့တာမကပဲလက်တွေ့လုပ်ငန်းတွေကိုလုပ်ကိုင်နေသောလုပ်ငန်းများနဲ့ဥပဒေပညာဘွဲ့ရရှိဖို့အတွက်ညီကဲ့သို့သောဘာသာရပ်တွေကိုသင်ကြားရမည်ဆိုတာကိုပြောကြားပြီးဖြစ်ပါတယ်အခုဆက်လက်ပြီးတော့ကျမကတော့
somewhere pizza martino, now Jenny Talagaro, this is Vida Martipalashi. Tomorrow, Mahapuemaro, specialization in Shibarashi. Tunini, specialization in Quetabino, Akuleshi, Uribina, Tanani, Pizani Agaro, Sivelo Kuba, International Locune, Commercial Locusubio, Pina Pita Pili Shibari, not a Kuni, International Human Rights Law, Kuni Tintabi, tomorrow, season Saudi Balashi. But my group today, Sivelo Kumaro, but my knee, but my Pina de Kalamasui, criminal law, law of business organization, Yama customary law, constitutional law, Pita Balashi. But my knee, duty of Pina de Kalamasui, criminal procedure, civil litigation, family law, constitutional law, to law, the Jama policy, to the Ani, Pramadinya, the Kalamasuino, special criminal law, law of evidence, labor law, landlord, the Jama Pino, Jamdinya, the Kala, the Kubano, this is the Jama policy. Mahauri, to the groups at all, international group, many the political Shivalishi. But my name, but my Pinyati Kalamasino, public international law, international economics law, international law of conflict, international humanitarian law, law of treaties to the German party. But my name, Duty of Pinyati Kalamasino, public international law, law of international trade, human rights law, international environmental law. Dutiani, Prima Pinyati Kalamasino, lot of international institutions, international air and space law, law of the sea, intellectual property law, Pizama law, Dutiani, Pinyati Kalamasino, this is Sita Palashi, Naso group in commercial law group, the Japutali Shibane. Money, Prima Pinyati Kalamasino, law of business organization, international economics law, investment laws and law of arbitration, law of taxation of Pizaputale Shibari. But money, Dudia Pinyati Kalamasino, transport law, private international law, law of employment, banking and finance law, Pizama Jabari. Dudiani, Prima Pinyati Kalamasino, general insurance, law of international trade, environmental law, intellectual property law of Pizama Jabari, master lawyer, Dudia Tosan Dime, Dudiani, Dudia Pinyati Kalamasino, this is Sida Matpalishi. Celebiro, tomorrow, Uri Pinyatana, Dauda, PhD, Burble, Dita, Polely Shibari. The Namuro, Natal de Se, Natal Sati, Binatinicani Sati Piro, Pony Ditali Shibari, Patamani Maro, Yibi, Samuel Pizama, Tutija, Mebata Digaro, Master Martin Zageto, Civil law, international law, commercial law, maritime Kurumashito, Badaya Alomo, Parago Wetu, preliminary cost and the need. Tinjaya Biro, Yibi Samuel. Pizama Jabarishi, not Linicaro, Mimi Subabasane, the sedition, Samyama Jabarishi, Akuyashi, Natam Tiro, Manitakto, Uri Pinatana, PhD Yashi Igo, Konesebu, Ship Jabarishi, Manitakto, Uri Pinatana, Maha Uri, PhD Dada, where you would Tinja, Utale, Shide Kama. Then to the Nandamia entrance, win somewhere, Pizama Palashi, women somewhere they go at all, Tamasini, Zini somewhere, Piamama, Yibi Amine Duribu, no place somewhere, Sisima Pale, PhD Tayame, then to the Nandamia Negaro, computer or leve, Sisi Dovarishi, Dabi, tomorrow Manitakdo, Uri Pinatana. Maha Uri, PhD, Total Tinjani,
ဆက်သွယ်နေသောဆောင်ရွက်သောလုပ်ငန်းများကို၎င်းဥပဒေပညာသင်ကြားသောအခါမှာစာတွေ့တာမကလက်တွေ့ပါပူးပေါင်းဆောင်ရွက်သောအကြောင်းအရာများကိုရှေ့ရဆရာကြီးဆရာမကြီးများကအသီးသီးရှင်းလင်းပြောကြားပေးဖြစ်ပါတယ်ရှင်။ဒါအပြင်ကျမတို့ဥပဒေပညာဌာနအနေနဲ့လူစွမ်းအားအရင်းမြစ်ဖွံ့ဖြိုးမှုဌာနရဲ့အောက်မှာဖြင့်ဒီပလိုမာဘွဲတွေကိုလည်းပေးအပ်နေပါတယ်ရှင်။ဥပဒေပညာဌာနအနေနဲ့ Diploma of Business Law DBL Diploma of International Law DIL တွေကိုလည်းဖွင့်လှစ်သင်ကြားပို့ချလျက်ရှိပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဆရာမကဥပဒေပညာအထူးပြုလေ့လာသင်ယူမည်ကျောင်းသားကျောင်းသူများနှင့်ဥပဒေပညာအထူးပြုမဟုတ်တော့လဲဥပဒေဘာသာရပ်ကိုရွေးချယ်သင်ယူလိုပြီးကျောင်းသားကျောင်းသူများအတွက်သင်ကြားလျက်ရှိသောဥပဒေပညာဘာသာရပ်များကိုတင်ပြမှာဖြစ်ပါတယ်။ဆရာမကအပိုင်း၄ပိုင်းခွဲပြီးတင်ပြသွားပါမယ်။ပထမပိုင်းကတော့ဥပဒေပညာအထူးပြုဘာသာရပ်အကြောင်းအရာပဲဖြစ်ပါတယ်။ဒုတိယပိုင်းအနေနဲ့ကတော့ဥပဒေပညာအထူးပြုကျောင်းသားကျောင်းသူမဟုတ်ပြီးကျောင်းသားကျောင်းသူများကရွေးချယ်သင်ယူနိုင်သည့်ဥပဒေဘာသာရပ်အကြောင်းအရာပဲဖြစ်ပါတယ်။တတိယပိုင်းကတော့ဆရာမတို့ဥပဒေပညာဌာနရှိဆရာဆရာမများ၏သင်ကြားပို့ချပေးလျက်ရှိသောသင်ကြားသင်ယူမှုနည်းလမ်းတွေအကြောင်းအရာပဲဖြစ်ပါတယ်။စတုတ္ထပိုင်းကတော့ဥပဒေပညာကျောင်းသားကျောင်းသူများ၏ဥပဒေပညာအခွင့်အလမ်းများတိုးမြင့်ရေးနှင့်အရေးသွေးတိုးတက်ကောင်းမွန်ရေးတို့အတွက်ဆောင်ရွက်ချက်များအပိုင်းပဲဖြစ်ပါတယ်။ပထမဦးစွာဥပဒေပညာအထူးပြုလေ့လာသင်ယူမည်ကျောင်းသားကျောင်းသူများကိုဥပဒေဘာသာရပ်များအကြောင်းမပြောခင်မှာဥပဒေဘာသာရပ်တက်ရောက်ရမည်သင်တန်းကာလပြောပြချင်ပါတယ်။ဥပဒေပညာဘာသာရပ်ကို9နှစ်တက်ရောက်လေ့လာသင်ယူရမှာဖြစ်ပါတယ်။သင်တန်းနှစ်တစ်နှစ်မှာပညာသင်ကာလပထမနှစ်ဝက်နှင့်ဒုတိယနှစ်ဝက်ဆိုပြီးနှစ်ပိုင်းခွဲခြားထားပါတယ်။သင်တန်းကာလကိုပြောကြားပြီးတဲ့နောက်မှာသင်တန်းနှစ်လိုက်သင်ကြားရမည့်ဘာသာရပ်များကိုဆက်လက်ပြောကြားပါမယ်။ဥပဒေပညာပထမနှစ်မှာစတုတ္ထနှစ်ထိဘာသာရပ်6ခုစီလေ့လာသင်ယူရမှာဖြစ်ပါတယ်။နောက်ဆုံးပစ္စမနှစ်မှာတော့ဘာသာရပ်5ခုနဲ့တန်းပေပါတစ်စောင်ရေးရမှာပဲဖြစ်ပါတယ်။ဥပဒေပညာပထမနှစ်ဘာသာရပ်အကြောင်းများတင်ပြပါမယ်။ဥပဒေပညာပထမနှစ်သင်တန်းတက်ရောက်မည့်ကျောင်းသားကျောင်းသူများသင်ယူလေ့လာရမည့်ဘာသာရပ်6ခုရှိပါတယ်။ထိုဘာသာရပ်6ခုအနက်ဥပဒေပညာဘာသာရပ်2ခုကိုသာလေ့လာသင်ယူရမှာဖြစ်ပါတယ်။ထိုဘာသာရပ်2ခုကိုလေ့လာသင်ယူပြီးသည့်ဥပဒေပညာကျောင်းသားကျောင်းသူများဟာဥပဒေဝါဟာရအသုံးအနှုန်းတွေဥပဒေအတွေးခေါ်တွေဥပဒေပညာရဲ့သမိုင်းကြောင်းတွေကိုသိရှိနားလည်သဘောပေါက်တတ်မြောက်မှာပဲဖြစ်ပါတယ်။ဥပဒေပညာပထမနှစ်သင်တန်းအောင်မြင်ပြီးသည့်ကျောင်းသားကျောင်းသူများသည်ဥပဒေပညာဒုတိယနှစ်မှာလည်းဘာသာရပ်6ခုကိုလေ့လာသင်ယူရမှာဖြစ်ပါတယ်။ထိုဘာသာရပ်6ခုအနက်ဥပဒေဘာသာရပ်4ခုကိုလေ့လာသင်ယူရမှာဖြစ်ပါတယ်။ထိုဘာသာရပ်4ခုကိုလေ့လာသင်ယူသည့်ကျောင်းသားကျောင်းသူများသည်မိမိတို့နေ့စဉ်ဘဝတွင်ကြုံတွေ့နေရသည့်အကြောင်းအရာများနှင့်ဆက်နွယ်လေ့လာသင်ယူရခြင်းမျိုးပဲဖြစ်ပါတယ်။ထိုဘာသာရပ်များကိုလေ့လာသင်ယူပြီးသည့်ကျောင်းသားကျောင်းသူများသည်မြန်မာလေးထုံတန်းဥပဒေအရလက်ထပ်ထိန်းများခြင်း၊ဝါရှင်းခြင်း၊ဝေစားခြင်းအမွေခွဲဝေခြင်းကိစ္စရပ်များမြေယာပြဿနာများဗရေညင်သဘောတရားများနှင့်အလုတ်သမားရေးရာကိစ္စရပ်များကိုကောင်းစွာသိရှိနားလည်ပြီးအခြားသူများကိုလည်းမျှဝေအကြံပြုပေးနိုင်တော်သူများဖြစ်ကြပါဥပဒေပညာတတိယနှစ်မှာလည်းဘာသာရပ်6ခုအနက်ဥပဒေပညာဘာသာရပ်4ခုကိုလေ့လာသင်ယူရမှာဖြစ်ပါတယ်။ထိုဘာသာရပ်4ခုမှာတော့ပြမှုဆိုင်ရာဥပဒေပြမှုဆိုင်ရာကျင့်ထုံးဥပဒေလူ့အခွင့်အရေးဆိုင်ရာဥပဒေစ
သည့်ဘာသာရပ်များကိုသင်ယူရမှာဖြစ်ပါတယ်။ဒါကြောင့်ဥပဒေပညာတတိယနှစ်အတန်းမှာတော့ဤတွင်ဥပဒေအပြင်ပြည်ပဆိုင်ရာဥပဒေအကြောင်းအရာများကိုပါလေ့လာသင်ယူရမှာဖြစ်ပါတယ်။ထိုဘာသာရပ်များကိုလေ့လာသင်ယူပြီးသည့်ကျောင်းသားကျောင်းသူများသည်ပြည်ပဆိုင်ရာဥပဒေရဲ့သဘောတရားအနေနဲ့ပြည်တွင်းဥပဒေရဲ့သဘောတရားတို့မတူညီကွဲပြားတဲ့အချက်တွေကိုပိုင်းခြားလေ့လာသိရှိမှာဖြစ်ပါတယ်။ဥပဒေပညာစတုတ္ထနှစ်ကျောင်းသားကျောင်းသူများသည်ဘာသာရပ်6ခုကိုသင်ကြားရပါတယ်။ထိုသင်ကြားသောဘာသာရပ်6ခုလုံးသည်ဥပဒေပညာဘာသာရပ်များသာဖြစ်ပါတယ်။ထိုဘာသာရပ်များကတော့ဖွဲ့စည်းပုံအခြေခံဥပဒေ၊တရားမကျင့်ထုံးဥပဒေ၊ကလေးသက်ငယ်ဥပဒေ၊ပတ်ဝန်းကျင်ဆိုင်ရာဥပဒေ၊ကုန်သွယ်မှုဆိုင်ရာဥပဒေစသည့်ဘာသာရပ်များပဲဖြစ်ပါတယ်။ဒါအပြင်တရားရုံးသို့သွားရောက်၍လက်တွေ့အမှုစစ်ဆေးကြားနာမှုများကိုလည်းလေ့လာသင်ယူရပါတယ်။ဒါကြောင့်စတုတ္ထနှစ်ပညာကိုလေ့လာသင်ယူပြီးသည့်ကျောင်းသားကျောင်းသူများသည်အပြည်ပြည်ဆိုင်ရာဥပဒေမျိုးစားများစွာနှင့်ဥပဒေသက်မွေးဝမ်းကြောင်းလုပ်ငန်းနှင့်ပတ်သက်သည့်လိုက်နာရမည့်ကျင့်ဝတ်တွေလုပ်ထုံလုပ်နည်းတွေကိုသိရှိလိုက်နာကျင့်သုံးနိုင်မှာဖြစ်ပါတယ်။ဥပဒေပညာပစ္စမနှင့်ကျောင်းသားကျောင်းသူများသည်ဥပဒေပညာဘာသာရပ်5ခုကိုလေ့လာသင်ယူရပြီးတမ်းပေပါတစ်စောင်းကိုရေးသားရမှာဖြစ်ပါတယ်။လေ့လာသင်ယူရမည့်ဘာသာရပ်များမှာတော့အမှုကိုစစ်ဆေးခြင်းနှင့်ပတ်သက်သည့်လုပ်ထုံလုပ်နည်းတတိယဥပဒေပင်လယ်ရေကြောင်းဥပဒေတန်ယူပို့ဆောင်ရေးဥပဒေပြစ်မှုကျူးလွန်တတ်သောသဘောတဘာဝနှင့်အခြေအနေများကိုလေ့လာသုံးသပ်ခြင်းနည်းလမ်းများကြောင့်စစ်ဘက်ဆိုင်ရာဥပဒေစသည့်ဘာသာရပ်များကိုလေ့လာသင်ယူရမည်ဖြစ်လေ့လာသင်ယူခဲ့ရသောဘာသာရပ်များထဲမှာမိမိကြိုက်နှစ်သက်ရာခေါင်းစဉ်ဖြင့်တမ်းပေပါတစ်စောင်ကိုလည်းရေးသားပြုစုရမှာဖြစ်ပါတယ်။ထို့ပြင်တရုတ်ပြတရားရုံးများကျင်းပ၍လက်တွေ့တရားခွင်တွေ့ကြုံများကိုလည်းရယူရမှာဖြစ်ပါတယ်။ဒါကြောင့်ပစ္စမနှင့်ကျောင်းသားကျောင်းသူများသည်အမှုများနှင့်ပတ်သက်၍ဘယ်လိုတရားစွဲဆိုရမလဲစွဲဆိုခံထားရတဲ့အမှုနဲ့ပတ်သက်ပြီးညီတို့ညီပုံခြေပပြောဆိုရမလဲဘယ်လိုတွေတက်သေးခေါ်ယူမလဲဘယ်လိုတွေစစ်ဆေးမလဲဘယ်လိုတွေမေးမြန်းမလဲဆိုတဲ့စသည့်ရေးချင်းများကိုရရှိပြီးတစ်ဖက်မှာလည်းဥပဒေဘာသာရပ်ကိုသုတေသနဆောင်ရွက်ခြင်းနဲ့ပတ်သက်ပြီးအရေးသွေးများကိုလည်းရရှိမှာဖြစ်ပါတယ်ဆက်လက်ပြီးဥပဒေပညာအထူးပြုမဟုတ်သည့်ကျောင်းသားကျောင်းသူများရွေးချယ်သင်ယူလေ့လာနိုင်သည့်ဘာသာရပ်များအကြောင်းတင်ပြပါမယ်။ထိုတင်ပြထားတဲ့ဘာသာရပ်များကတော့ဥပဒေပညာရပ်ကိုရွေးချယ်သင်ယူလိုသည့်နိုင်ငံတကာဆက်ဆံရေးဒုတိယနှစ်တတိယနှစ်စတုတ္ထနှစ်ပစ္စမနှစ်ပထမနှစ်ဂုဏ်ထူးတန်းမှတတိယနှစ်ဂုဏ်ထူးတန်းအထိကျောင်းသားကျောင်းသူများကိုသင်ကြားပို့ချပေးသောဘာသာရပ်များဖြစ်ပါတယ်။ထိုဘာသာရပ်များမှာတော့ဥပဒေပညာရပ်ကိုရွေးချယ်သင်ယူလိုသည့်နိုင်ငံရေးသိပ္ပံဒုတိယနှစ်တတိယနှစ်နှင့်ပထမနှစ်ဂုဏ်ထူးတန်းကျောင်းသားကျောင်းသူများအတွက်သင်ကြားပို့ချပေးသောဘာသာရပ်များဖြစ်ပါတယ်။ထိုဘာသာရပ်များကတော့ဥပဒေပညာရပ်ကိုရွေးချယ်သင်ယူလိုသည့်မြန်မာမှုရေးရာတတိယနှစ်စတုတ္ထနှစ်ပစ္စမနှစ်ပထမနှစ်ဂုဏ်ထူးတန်းဒုတိယနှစ်ဂုဏ်ထူးတန်းကျောင်းသားကျောင်းသူများအတွက်သင်ကြားပို့ချပေးသောဘာသာရပ်များပဲဖြစ်ပါတယ်။ဥပဒေပညာဘာသာရပ်ကိုလေ့လာသင်ယူသည့်ကျောင်းသားကျောင်းသူများသည်ဥပဒေပညာရပ်ဆိုင်ရာဝေါဟာရအသုံးအနှုန်းများအတွေးခေါ်များပြဿနာရပ်များပေါ်ဝေဖန်ပိုင်းခြားလေ့လာတတ်မှုဥပဒေဆိုင်ရာလုပ်ထုံလုပ်နည်းများကျင့်ဝတ်တွေကိုလိုက်နာကျင့်သုံးတတ်မှုနှင့်တရားခွင်မှာမေးမြန်းစစ်ဆေးသည့်နည်းလမ်းများကိုကောင်းစွာသိရှိတတ်မြောက်ဖို့အတွက်ကျောင်းသားဗဟိုပြုသင်ကြားသင်ယူသည့်နည်းလမ်းဖြင့်အဓိကထားသင်ကြားပို့ချပါတယ်။
ဒါကြောင့်ဥပဒေပညာကျောင်းသားကျောင်းသူများသည်စာသင်ခန်းတွင်မှရောစာသင်ခန်းပြင်ပပိုင်းမှပါလေ့လာသင်ယူမှုတွေကိုပြုလုပ်ရပါတယ်နောက်ဆုံးတစ်ပိုင်းကတော့ဥပဒေပညာဘာသာရပ်လေ့လာသင်ယူသောကျောင်းသားကျောင်းသူများ၏ဥပဒေပညာရေးသွေးတိုးတက်ကောင်းမွန်ရေးအတွက်အကဲဖြတ်စီစစ်သည့်အပိုင်းပဲဖြစ်ပါတယ်။ထိုစီစစ်မှုကိုအပိုင်း၃ပိုင်းနဲ့စီစစ်ပါတယ်။ပထမပိုင်းကတော့ဥပဒေပညာရပ်တွေပေါ်မှာဘလောက်တိုင်းတာထိသိရှိနားလည်သဘောပေါက်တယ်ဆိုတဲ့အပိုင်းပဲဖြစ်ပါတယ်။ဒုတိယပိုင်းစီစစ်မှုအနေနဲ့ကတော့ဥပဒေပညာဘာသာရပ်ကိုအခြားသူများအားပြန်လည်မျှဝေအသုံးချတတ်မှုပဲဖြစ်ပါတယ်။နောက်ဆုံးစီစစ်မှုအပိုင်းကတော့ဥပဒေပညာဘာသာရပ်ကိုလက်တွေ့မှာလေးစားလိုက်နာကျင့်သုံးတတ်ပြီးဥပဒေများရေးဆွဲခြင်းပြင်ဆင်ခြင်းတွေပါဝင်လှုပ်ဆောင်နိုင်သည့်တွေးခေါ်များရရှိခြင်းတို့ပဲဖြစ်ပါတယ်။မင်္ဂလာပါရှင်ကျွန်မကဒေါက်တာသိန်းသိန်းဝင်း Associate Professor Law Department Mandalay University ပါကျွန်မဒီနေ့ဆွေးနွေးရှင်းလင်းတင်ပြချင်တာကတော့ကျွန်မတို့ LLB program ရဲ့teaching and learning methodology ကအစိပ်ပိုင်းတစ်ခုဖြစ်တဲ့ practical learning program အကြောင်းကိုရှင်းလင်းဆွေးနွေးကြပါမယ်ဒီ program နဲ့ပတ်သက်လို့ရှိရင်တော့တကယ်ကျွန်မတို့ကextra curriculum program အနေနဲ့ဒါတွေကို core basic program ကိုပထမဆုံးသွားပါတယ်အဲ့တော့ core basic program မှာဆိုရင်ဒီဥပဒေကိုလက်တွေ့သင်ကြားမှုအနေနဲ့ core basic program ကိုကျွန်မတို့ကကျောင်းသားတွေနဲ့အတူဆရာမတွေကဥဆောင်ပြီးတော့သွားပါတယ်ဒီပုံဆိုလို့ရှိရင်ဒီပြည်ထောင်စုတရားလွှတ်တော်ကိုသွားခဲ့တာပါဒါတော့ core basis အနေနဲ့ပြည်ထောင်စုရှင်းလင်းချုပ်ရုံးနဲ့ constitutional tribunal တွေကိုတွားရောက်လေ့လာကြတဲ့ပုံမျိုးပါဒါတော့ခရိုင်တရားရုံးနဲ့မန္တလေးတိုင်းတရားရုံးတွေကို core basis အနေနဲ့တွားခဲ့တာပါအဲ့တော့ core basis တွားတဲ့အတွက်ကြောင့်ကျမတို့ကလေးတွေကလက်တွေ့ဥပဒေပညာသင်ကြားခြင်းနဲ့ပတ်သက်လို့ဗာရခဲ့လေဆိုရင်သူကတရားရုံးတွေရဲ့ legal procedure တွေကိုသိတယ် judicial process တွေကိုသိတယ်ပြီးရင် legal writing တွေ style တွေကိုဘယ်လိုရေးရမလဲဆိုတော့သူတို့သိတယ်ပြီးရင်court ရဲ့ဒီ function တွေ court proceeding တွေအနည်းဆုံးကတော့သူတို့က court experience တွေကိုတော့သူတို့ကအနည်းဆုံးအနေနဲ့သူကရပါတယ်အဲ့ဒါအပြင်ကလေးတွေကသူတို့ဥပဒေပညာသင်ယူနေစဉ်မှာသူတို့မရှင်းလင်းတဲ့တန်တရားရှိတဲ့အမှုတွေနောက်တစ်ခုသူတို့လေ့လာခဲ့တဲ့အမှုတွေကိုလည်းဥပဒေပညာရှင်တွေကရှင်းလင်းပြောကြားပေးပါတယ်နောက်တစ်ခုတရားသူကြီးတွေကကြတော့လေအနာဂတ်ဥပဒေပညာသင်ကြားခြင်းရဲ့အတမွေးဝမ်းကြောင်းဆိုင်ရာဥပဒေပညာသင်ကြားခြင်းရဲ့အနာဂတ်မျှော်မှန်းချက်တွေကိုလည်းကလေးတွေကိုလက်ညှိုးပေးပါတယ်အဲ့ဒါအပြင်ကျမတို့ကဒီ core basic program လေ့လာသင်ကြားမှုအရာဒီ individual student တွေကသူတို့ core basis ကပြန်လာလို့ရှိရင် report အနေနဲ့သူတို့ကဌာနကိုပြန်တင်ရပါတယ်အဲ့ဒါကြောင့်ကျမတို့ကဒီ class room ကနေပြီးတော့ core room အထိအောင်ရောက်အောင်ကျမတို့သင်ကြားရေးတွေကိုလှုပ်ဆောင်နေပါတယ်နောက်တစ်ခုကတော့ဒီအခွင့်အရေးတစ်ခုအနေနဲ့ကျမတို့ကမန္တလေးဒေသကြီးရှေ့နေများအတင်းကရှေ့နေတွေကလည်းအခုဒီရှေ့နေတွေရဲ့ကျင့်ဝတ်တွေနဲ့နောက်တစ်ခုကဒီအတမွေးဝမ်းကြောင်းဆိုင်ရာရှေ့နေတွေရဲ့နော်ကိုချင်းတရားတွေထားရှိရမယ့်ကိုချင်းတရားတွေနဲ့ပတ်သက်ပြီးတော့လူအဖွဲ့အစည်းကိုတကယ်လူအဖွဲ့အစည်းရဲ့အကျိုးစီးပွားကိုဆောင်ရွက်ပေးနိုင်တဲ့အောင်မြင်တဲ့ရှေ့နေတွေဖြစ်ဖို့ရန်အတွက်လည်းသူတို့ကလက်ညှိုးပေးပါတယ်another program တစ်ခုအနေနဲ့ကဘာလို့လုပ်ပေးနိုင်လဲဆိုလို့ရှိရင်mock trial stimulation ကိုကျွန်တော်ကဆောင်ရွက်ပါတယ်ဒီ mock trial stimulation မှာကျောင်းသားကသူကိုတရားကို semester တိုင်းမှာကျွန်တော်ကကျင်းပပေးပါတယ်ပြီးလို့ရှိရင်ဒီကျောင်းသားကသူကိုယ်တိုင်ဒီ mock trial တကယ်တရုတ်ပြတရားခွင့်တရားရုံးမှာသူကိုယ်တိုင်တကယ်ပါဝင်ပြီးတော့ဆောင်ရွက်တာဖြစ်တဲ့အတွက်သူကဘာတွေရသွားလဲဆိုကျောင်းသားကဒီ litigation skill တို့ lawyering skill တို့ဒီ judicial system တွေကိုလည်းသိတယ်ပြီးတော့ legal process တွေပြီးတော့ current procedure တွေကိုသူတို့ကရသွားပါတယ်အဲ့တော့ဒီဥစ္စာတွေကတော့တကယ်တမ်းတော့
ဒါကတော့ဒီ mock trial တကယ်တရုတ်ပြတရားခွင်ကိုဒါဆောင်ရွက်နေတဲ့ပုံလေးတွေပါအဲ့တော့နောက်တစ်ခုကMOOC competition ကိုလည်းကျမတို့ကဆောင်ရွက်ပေးပါတယ်အဲ့တော့ကျောင်းသားတွေကို MOOC competition နဲ့ပတ်သက်ပြီးတော့အဓိက international humanitarian law နဲ့ဒီ arbitration law တွေကိုသူတို့ကဒီဥပဒေတွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့ဥပဒေအနှစ်သာရတွေကိုရှုံးအောင်လေ့လာဖို့ဆိုပြီးရှုံးအောင်သုံးသပ်စေနိုင်ရန်ဆိုပြီးကျမတို့ကဒီဥပဒေတွေပေါ်မှာအခြေပြုပြီးတော့ IHM MOOC နဲ့ base MOOC ဆိုပြီးကျမတို့က competition တွေကိုလည်းနှစ်စဉ်ကျင်းပပေးပါတယ်အဲ့တော့အဲ့ဒီ MOOC တွေမှာကလေးတွေကပါတဲ့အတွက်ဘာတွေကိုရသွားလဲဆိုကျောင်းသားကဒီ critical thinking တွေရတယ် questioning technique တွေကိုသူတို့ရတယ် advocacy skill တွေကိုသူတို့ကရသွားပါတယ်အဲ့ဒါအပြင်ဒီ slide ဆိုလို့ရှိရင်ကျမတို့ဒါကလေးတွေကဒီဂျာမနီရဲ့နယူးယမ်ဘန်ခုံရုံးမှာဒီ MOOC competition ကိုတွားပြန်ခဲ့တာပါဒီဥစ္စာဆိုရင်ဒီ international criminal MOOCအနေနဲ့ဒီဥစ္စာဆိုရင်တရုတ်ကြီးရဲ့ပြီးလို့ရှိရင် America ရဲ့ဒါကိုတွားပြန်ခဲ့တဲ့ပုံပါဒါတွေကတော့ဒီ JASA MOOC competition မှာဒီ JASA MOOC competition ကို organize by US Embassy ကလုပ်ခဲ့တယ်ဒီ JASA MOOC competition မှာဒါ award ပေးတယ် Best Team Award 2020အနေနဲ့ဒါဆုရခဲ့တော့ပါနောက်အစီအစဉ်တစ်ခုကတော့ community legal education program ဖြစ်ပါတယ်အဲ့တော့ဒီအစီအစဉ်ကတော့လူထုအကျိုးပြုတဲ့ဥပဒေပညာသင်ကြားရေးဖြစ်ပါတယ်အဲ့ဒီအစီအစဉ်အရဆိုရင်ကျောင်းသားတွေကသူတို့သင်ယူခဲ့တဲ့ဥပဒေစနစ်တွေတရားစီရင်စနစ်တွေအပေါ်မှာဒီတရားစီရင်စနစ်တွေနဲ့ဆက်နွယ်ပြီးတော့ဥပဒေတွေအပေါ်မှာသူတို့ရဲ့နားလည်တက်မြောက်မှုတွေတတိထားမှုတွေကျွမ်းကျင်မှုတွေကိုပြည်သူအကြားမှာတည်ဆောက်ပေးဖို့ဖြစ်ပါတယ်၎င်းပြင်ဒီနေ့စဉ်ဘဝမှာဒီလူမှုဖွဲ့စည်းမှာနေ့စဉ်ကြုံတွေ့နေရတဲ့လူမှုပြဿနာတွေနဲ့ဆက်နှင်းပြီးတော့လေပြည်သူတွေကဥပဒေအကြောင်းတွေကိုပြည်သူအသိပေးပညာပေးဖို့နဲ့ပြည်သူတွေတိုင်းကသူတို့သိရှိရမယ့်တာဝန်တွေကိုပို့ပြီးတော့နားလည်ဖို့ရအတွက်ဦးတည်ပါတယ်အဲ့ဒါကြောင့်ဒီအစီအစဉ်အရဆိုလို့ရှိရင်ပြည်သူဘက်ကဘာရသွားနိုင်လဲဆိုရင် legal awareness တွေ legal culture တွေကို promote လုပ်နိုင်ပြီးလို့ရှိရင်ပြည်သူတွေကဒီ formation အောင်လို့ဆိုဥပဒေတည်ထောင်တာတွေဥပဒေစိုးမိုးရေးတွေမှာပါဝင်နိုင်တဲ့အခွင့်အရေးတွေကိုရနိုင်တယ်တစ်ဖက်ကကျောင်းသားဘက်ကကြတော့လည်းဘာရနိုင်လဲဆိုရင်ဒီလူမှုဘဝမှာတွေ့ခဲ့တဲ့ဒီ related issue တွေမှာသူတို့ကပါဝင်ခွင့်ရပြီးတော့သူတို့တည်ကျွမ်းခဲ့တဲ့ဥပဒေတွေကိုဘယ်လိုကောင်းအောင်ပို့ပြီးတော့အသုံးပြုနိုင်လဲဆိုတဲ့ဒီ potential တွေကိုဒီ challenges များတဲ့ဒီ learning environment ကနေတစ်ဆင့်သူတို့ရဲ့ potential တွေကိုသူတို့ကိုလည်းရရှိအောင်ဆောင်ရွက်ပေးနိုင်ပါတယ်။ဒါကြောင့်ဒီ legal education community legal education program ကဒီ student center approach learning အနေနဲ့ကျမတို့ကထိအောင်သင်ကြားပေးနေပါတယ်ဒီ slide လေးကတော့ research survey civil documentation နဲ့ပတ်သက်ပြီးတော့ student နဲ့ teacher နဲ့ community ကိုတွားပြီးတော့တကယ် survey ကောက်တဲ့အကြောင်းအရာပါဒီပုံလေးတွေဆိုလို့ရှိရင်ဒါဆိုမြင်းကြံနဲ့ပါပါတယ်ပြည်ဦးလင်ခရိုင်တွေကကျေးရွာလေးနဲ့ယူရခရိုင်ကကျေးရွာတွေနဲ့ဒါမန္တလေးကဒီ GGI အာမခံလုပ်ငန်းတွေကိုတွားပြီးတော့ community teaching တွားခဲ့တဲ့ slide ပါနောက် program တခုကတော့ဘာလဲလဲဆိုရင်ဒီ clinical legal education program ပါသူကတော့ learning by doing တကယ်ကို active learning နဲ့သင်ကြားပေးတာပါအဲ့ဒီ program ကိုတော့ဒီ Bridge Across Border Southeast Asia Community Legal Education Initiative Best ECLE ကဒီမြန်မာနိုင်ငံရဲ့တက္ကသိုလ်18ခုမှာဆိုလို့ရှိရင်ဒီ2013ကနေစခဲ့ပါတယ်အဲ့တော့ CLE program အရဆိုရင်သူ့ရဲ့ method တွေထဲမှာလည်းဘာတွေပါလဲဆိုလို့ရှိရင်တကယ်လက်တွေ့ဥပဒေပညာသင်ကြားမှုအစီအစဉ်ပါအဲ့တော့လက်တွေ့ဥပဒေ
လက်တွေ့ဥပဒေပညာသင်ကြားရေးအစီအစဉ်မှာဆိုဘာပါလဲဆိုရင်ဒီ CLE community teaching ပါတယ် CLE extension ပါတယ် CLE mock trial ပါတယ်ဒီ CLE mock trial မှာဆိုရင်တော့သူက civil proceeding နဲ့ပါတယ် criminal offences လည်းပါတယ်ပြီးရင်ဒီ CLE house or campus consultation တွေလည်းသူကလည်းအဲ့ဒီနည်းတွေလည်းပါပါတယ်အဲ့တော့ဒီ CLE program ကကြတော့ဘာကိုအဓိက focus ထားလဲဆိုလို့ရှိရင်သူကတော့ legal knowledge တွေ legal skill တွေ legal value တွေကိုတကယ်ကိုပဲအင်အားတောင့်တင်းဖို့ strength ဖြစ်ဖို့ရယ်ပြီးလို့ရှိရင် legal education တွေကို improve ဖြစ်ဖို့နဲ့နောက်တစ်ခုကကြတော့ဒီ access to justice တို့ rules of law တို့ကိုတကယ်ကိုပို့ပြီးတော့ guarantee ပေးနိုင်တဲ့ဟာတွေကိုကူညီပေးဖို့အတွက်ဒီ skill တွေ value တွေknowledge တွေရအောင်လို့သူကတော့အဓိကဆောင်ရွက်ပေးပါတယ်အဲ့တော့အခုလာမယ့်နိုဝင်ဘာ2020မှာဆိုလို့ရှိရင်ဒီအာရှ regional CLE pre-trial hearing national visual workshop ကိုလည်းကျင်းပဖို့အစီအစဉ်ရှိပါတယ်အဲ့တော့ CLE ဒီ legal education program ဆိုလို့ရှိရင်ကျမတို့ရဲ့ဥပဒေတင်ကြားမှုဒီ curriculum မှာဆိုလို့ရှိရင် legal education ရဲ့ curriculum ရဲ့အစိပ်ပိုင်းတစ်ခုအနေနဲ့သူ့ကိုထည့်သွင်းတင်ကြားပေးပါတယ်အဲ့တော့ဒီ slide ကတော့ဒီ CLE community teaching အနေနဲ့ကျွန်တော်တို့ဒါတက္ကသိုလ်ရပ်ကွက်ရဲ့ဓမ္မယုံမှာ၄ပါး issue တွေကိုဒါဆွေးနွေးခဲ့တဲ့အကြောင်းလေးပါဒါကတော့ second national CLE workshop ပါကျမရဲ့ conclusion အနေနဲ့ဆိုလို့ရှိရင် law department ရဲ့ curriculum program အရဆိုရင် student တွေကဘာတွေကိုရသွားနိုင်လဲဆိုရင် intellectual skill ကိုရပါတယ် intellectual skill အရဆိုရင်တော့ research skill တွေ analysis skill တွေ problem solving skill တွေ ethical skill တွေကိုရတယ်ဒါအပြင် transferable skill ရဆို communication skill တို့ time management တို့ group work skill တို့လည်းရတယ်ပြီးလို့ရှိရင် legal research skill တို့ counseling skill တို့ litigation skill interview skill negotiation skill တွေကိုလည်းရပါတယ်အဲ့ဒါကြောင့်ကျမတို့ဥပဒေပညာဌာနရဲ့သင်ကြားမှုသင်ယူမှုတွေကဒီ lecture နဲ့ practical ကို combine လုပ်ပြီးတော့ပေါင်းစပ်ပြီးတော့တကယ် apply approach mean တွေကိုရအောင်သင်ပေးတဲ့အတွက်ကျမတို့ law student တွေကသူတို့ရဲ့ future career မှာဆိုလို့ရှိရင်တကယ်ကိုပဲ foundation အနေနဲ့တည်ဆောက်ပေးဖို့ရ ready ကိုဖြစ်စေပါတယ်အားလုံးပဲမင်္ဂလာပါရှင်ဒီမှာကတော့မန္တလေးတက္ကသိုလ်ဥပဒေပညာဌာနရဲ့တွဲဘက်ပါမောက္ခဒေါက်တာခင်မျိုးတန်းဖြစ်ပါတယ်ကျွန်မပို့ချဆွေးနွေးမယ့်အကြောင်းအရာလေးကတော့ Legal Information Center ဆိုတဲ့ program လေးဖြစ်ပါတယ်အဲ့ဒါမန္တလေးတက္ကသိုလ်မှာအခုမှပထမဦးဆုံးကျမတို့2020မှာပဲစတင်ပြီးအကောင့်ထပ်ပေါ်မယ်လို့ကြံတော့မှာကိုဗစ်ရာသီကြောင့်မလို့ကိုဗစ်ဖြစ်သွားတဲ့ဖြစ်ပွားမှုတွေဖြစ်ပွားတဲ့အတွက်ကြောင့်မလို့ကျမတို့ဟာဒီ LIC ကိုဖွင့်ပွဲလည်းမလုပ်ရသေးပဲနဲ့ဆရာဆရာမများနဲ့ကျောင်းသားကျောင်းသူတို့ပဲ training ရင်ပေးထားခြင်းပဲဖြစ်ပါတယ်အတူကောက်အနေနဲ့ LIC လို့ပဲကျမသုံးသွားပါမယ်ရှင်အဲ့ဒီမှာ LIC ဆိုတာဘာကြောင့် LIC ပေါ်ပေါက်လာလဲ LIC ကိုဘယ်သူကစပြီးတော့ပံ့ပိုးပေးထားတာလေသူ့ရဲ့ရည်ရွယ်ချက်တွေအဲ့ဒီမှာပါဝင်တဲ့အဖွဲ့ဝင်တွေနဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေကိုကျွန်မတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်အဲ့မှာ LIC နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တရားဥပဒေစိုးမိုးမှုတွေဥပဒေဆိုင်ရာတရားဥပဒေလူ့အခွင့်အရေးတွေနဲ့ပတ်သက်ပြီးတော့ဒိမတ်မြန်မာ program ကနေပြီးDIHR ဆိုတဲ့ Danish Institute for Human Rights ကနေပြီးတော့ပံ့ပိုးမှုနဲ့ LIC ဆိုတဲ့ center ကြီးကိုတည်ထောင်ထားခြင်းဖြစ်ခဲ့ပါတယ်အဲ့ဒီမှာ LIC ဆိုတာအဓိကအားဖြင့်တော့သူကအခမဲ့အကြံဉာဏ်ပေးတယ်တရင်အချက်လက်တွေပေးတယ်ဒါမျိုးတွေဖြစ်ပါတယ်ဘလို့ကိစ္စရက်တွေမှာလဲဆိုရင် family law case တွေပေါ့အဲ့ဒီမှာအဓိကအားဖြင့်တော့ကလေးငယ်ကိစ္စရက်တွေပါမယ်ပြီးရင် domestic violence ဆိုတဲ့အိမ်တွင်းကြမ်းဖက်မှုတွေပါမယ်အလုပ်သမားခွင့်ရေးခက်ဆိုင်ရာပါမယ်ပြီးရင်အကျွေးမီတွေနဲ့ပတ်သက်တာတွေပါမယ်စာချုပ်စာတမ်းတွေလည်းပါပါမယ်ပြီးရင်လူတွေအားလုံးမှာသူတို့ရဲ့အသိပညာတွေဆင်းရဲမွဲတေမှုလေးတွေရှိမယ်အသိပညာအားနည်းမှုလေးတွေရှိမယ်ပြီးအဲ့ဒါကြောင့်မို့ဥပဒေပြဿနာတွေပေါ်ပေါက်လာမယ်အငြင်းပွားမှုတွေပေါ်ပေါက်လာမယ်ဒီအငြင်းပွားမှုတွေမှာဘယ်လိုကူညီပေးမလဲဆိုတဲ့အကြံဉာဏ်ပေးတဲ့အဖွဲ့လည်းဖြစ်ပါတယ်ရှင်
ဒီ LIC ရဲ့ရည်ရွယ်ချက်ကသူကဘာလဲဆိုရင်အဓိကအဖြစ်တရားဥပဒေစိုးမိုးမှုမှာအင်အားတွေတိုးပွားလာစေဖို့ပြီးရင်ပြည်သူလူထုတွေမှာတရားမျှတမှုတွေပေါ်ပေါက်လာစေဖို့လည်းဖြစ်ပါတယ်။နောက်ထပ်တစ်ခုရည်ရွယ်ချက်တစ်ခုကတော့ဥပဒေကျောင်းသားကျောင်းသူတွေအတွက်သူတို့ဥပဒေပညာကိုလေ့လာသင်ထားတဲ့အသိပညာတွေကိုပြည်သူလူထုကြားထဲမှာသူတို့ကလက်တွေ့အကောင့်ထဲပေါ်အသုံးချတဲ့အခါမှာကောင်းမွန်စွာလက်တွေ့အကောင့်ထဲသုံးချနိုင်အောင်လို့ဆောင်ရွက်ခြင်းလည်းဖြစ်ပါတယ်။ဆရာဆရာမများအတွက်ကတော့ဥပဒေပညာဆရာဆရာမများအတွက် LIC ကနေအတွေ့အကြုံတွေကိုရရှိလာတဲ့အတွေ့အကြုံတွေကနေတဆင့်ပုံမထိရောက်တဲ့တင်ကြားမှုမှာကောင်းမွန်စွာပုံမထိရောက်စွာဆောင်ရွက်လာနိုင်မှာလည်းဖြစ်ပါတယ်ရှင်။အဲ့ဒီထဲမှာပါဝင်တဲ့သူတွေကတော့ဘယ်သူတွေပါဝင်လဲဆိုရင်ဥပဒေကျောင်းသားဆိုတဲ့ LIC members တွေပါမယ်။ law ဆရာမဆိုတဲ့ law teacher ဆိုတဲ့ဥပဒေပညာဆရာဆရာမများလည်းပါမယ်။အခါအားလျော်စွာဒိမတ်မြန်မာ program ကနေပြီးတော့ခန့်အပ်ထားတဲ့ဥပဒေကြံပေးတွေပညာရှင်တွေသူတို့ရဲ့ပံ့ပိုးကူညီမှုတွေနဲ့အတူတူအကောင့်ထဲပေါ်မှုတွေတူပါတဲ့အပြင်မန္တလေးမှာရှိနေတဲ့ဥပဒေအထောက်အကူပြုရေးအဖွဲ့ကရှိနေတွေလည်းပါဝင်ပါမယ်ရှင်။ဆက်လက်ပြီးတော့ကျွန်မတင်ပြချင်တာကဒီ LIC ရဲ့လုပ်ငန်း activities တွေပဲဖြစ်ပါတယ်။ LIC နဲ့ပတ်သက်ပြီးတော့ကျွန်မတို့မန္တလေးတက္ကသိုလ်ဥပဒေပညာဌာန၄ထပ်ကျောင်းဆောင်ကြီးရဲ့အခန်းနံပါတ်164မှာဆောင်ရွက်ဖို့ရည်မှန်းထားကြပါတယ်။ဒါပေမဲ့ယခုလိုကိုဗစ်ကာလအချိန်ကာလအတွင်းမှာဖြစ်သွားတဲ့အတွက် LIC ရဲ့ဖွင့်ပွဲတွေ LIC မှာမှုလက်ခံမဲ့ကိစ္စရပ်တွေကိုခဏရပ်ဆိုင်းထားခြင်းပဲဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဒီ activity တွေလုပ်တဲ့အခါမှာကိုဗစ်ကာလပြင်မဲ့လည်း LIC နဲ့ပတ်သက်ပြီးတော့ဆရာဆရာမများနဲ့ကျောင်းသားကျောင်းသူများကိုtraining လေးတွေပေးတာလေးတွေရှိခဲ့ပါတယ်။အဓိက LIC ဆောင်ရွက်တဲ့လုပ်ငန်းကြီးနှစ်ခုရှိပါတယ်။အဲ့ဒါကတော့ case handling လို့ခေါ်တဲ့အမှုလက်ခံဆောင်ရွက်ပေးခြင်းနဲ့ legal awareness raising လို့ခေါ်တဲ့ဥပဒေအသိပညာဟောပြောပွဲတွေကိုလုပ်ဆောင်ခြင်းပဲဖြစ်ပါတယ်။ဒီ case handling နဲ့ပတ်သက်ပြီးဘယ်သူတွေကဆောင်ရွက်ပေးတာလဲဆိုရင်ဥပဒေပညာဆရာဆရာမတွေlaw ကျောင်းသားတွေဖြစ်တဲ့LIC ရဲ့ members တွေပဲဖြစ်ပါတယ်သူတို့ဟာဒီဥပဒေအသိပညာအားနည်းနေတဲ့ပုံကိုယ်တွေသူတို့ရဲ့အမှုကိစ္စတွေနဲ့ပတ်သက်ပြီးတော့ငွေကြေးမတက်နိုင်တဲ့လူတွေကိုဥပဒေအသိပညာသက်ဆိုင်ရာဥပဒေနဲ့ပတ်သက်ပြီးတော့နားလည်လွယ်အောင်ရှင်းလင်းနဲ့ဆွေးနွေးတိုင်ပင်ပေးခြင်းပဲဖြစ်ပါတယ်လိုအပ်ခဲ့မယ်ဆိုရင်လည်းသူတို့ကတခြားသောအုပ်စုတွေother groups တွေရှိကိုအကူအညီပေးတဲ့အဖွဲ့အစည်းတွေရှိကိုလူမှုအဖွဲ့အစည်းတွေရှိကိုစနစ်တကျလွှဲပြောင်းပေးခြင်းဖြစ်ပါတယ်ဒီ other groups လို့ခေါ်တဲ့လူမှုအဖွဲ့အစည်းတွေကူညီပေးမဲ့အဖွဲ့အစည်းတွေကိုကျွန်မနောက်ပိုင်းမှာဆက်လက်ပြီးရှင်းပြသွားမှာဖြစ်ပါတယ်။နောက်ထပ် legal awareness raising နဲ့ပတ်သက်ပြီးပြောမယ်ဆိုရင်ဒီ LIC ရဲ့ member တွေဖြစ်တဲ့ကျောင်းသားကျောင်းသူတွေကသူတို့ဒီသူတို့ရဲ့အသိပညာသူတို့ရရှိတဲ့အသိပညာတွေကိုဥပဒေအသိပညာအားနည်းနေတဲ့လူအဖွဲ့အစည်းရှိကိုပြည်သူလူထုတွေစီကိုသူတို့သိရှိထားတဲ့ရရှိထားတဲ့အသိပညာတွေကိုမျှဝေပေးခြင်းပဲဖြစ်ပါတယ်ရှင်။အဲ့ဒီမှာသူတို့တွေကိုဒီကာလအတွင်းမှာကိုဗစ်ကာလဖြစ်သွားတဲ့အတွက်သူတို့ပဲ training လေးတွေပဲလုပ်ပြီးတော့လက်မခံရသေးပါဘူး။ဒါကြောင့်သူတို့ရန်ကုန်မှာသွားပြီးတော့ training လုပ်တဲ့ photo ပုံလေးတွေပဲဖြစ်ပါတယ်။အဲ့ဒီမှာသွားရင်လည်းသူတို့ training မှာသူတို့တွေ group work တွေလုပ်ရတယ် group activity တွေလုပ်ရတယ်။ဒါမျိုးကိုလှုပ်ဆောင်ခြင်းဖြင့်သူတို့တွေမှာဘာတွေရတယ်လဲဆိုရင်သူတို့ရဲ့ team work ကိုကောင်းကောင်းဆောင်ရွက်နိုင်သွားမယ်လူမှုပေါင်းတဲ့ဆက်ဆံရေးမှာလည်းကောင်းစွာပို့ပြီးတော့တိုးတက်လာမယ်သူတို့ရဲ့ idea တွေ creative thinking တွေလည်းပို့ပြီးတိုးတက်လာမှာပါရှင်ပြီးရင်သူတို့တွေက presentation တွေ discussion တွေလည်းသူတို့ဆွေးနွေးဆောင်ရွက်ကြတာတွေဆောင်ရွက်ကြပါတယ်ပြီးရင်နောက်ဆုံးသူတို့က group photo တွေအမှတ်တရအနေနဲ့ရိုက်ကြပါတယ်အဲ့လိုမျိုးပဲကျောင်းသားကျောင်းသူတွေကို training ပေးတယ်လို့ဥပဒေပညာဆရာဆရာမများကိုလည်း training ပေးတာတွေလည်းရှိခဲ့ပါတယ်ဒီလိုမျိုး training ပေးရင်းနဲ့ဆရာဆရာမများကလည်းသူတို့ရဲ့သင်ကြားရေးနည်းစနစ်တွေမှာလည်းပုံမတိုးတက်လာပါတယ်သူတို့ဒီမှာတော့ဒီပုံလေးကတော့ဆရာဆရာမများကို training ပေးရင်းနဲ့အပြန်အလှန် discussion လုပ်တဲ့ပုံလေးပဲဖြစ်ပါတယ်ရှင်ဒါလေးကတော့အပြန်အလှန် discussion တွေလုပ်ပြီးပြီဆိုရင် group တစ်ဖွဲ့ချင်းစီကို presentation တွေတင်ပြရခြင်းပဲဖြစ်ပါတယ်ရှင်ကျွန်မကဆက်လက်ပြီးပို့ချမဲ့ပိုင်းကတော့ what is a case refer why is it important ဒီအမှုတွေကိုဘာလို့လွှဲပြောင်းတာလဲဘာကြောင့်အရေးကြီးရတာလဲလွှဲပြောင်းခြင်းဟာဘာလို့လဲဆိုရင် LIC ဟာသူတို့မလုံနိုင်တဲ့ဝန်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့ LIC မှာမရှိတဲ့ဝန်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာအဖွဲ့အစည်းတွေရှိကိုစနစ်တကျလွှဲပြောင်းပေးခြင်းဖြစ်ပါတယ်ပြီးရင် LIC ရဲ့အဓိကဝန်ဆောင်မှုဆောင်ရွက်တဲ့ကိစ္စရပ်ကတော့ legal information တွေကို sharing လုပ်ခြင်းဖြစ်တယ်နောက်ထပ် negotiation လုပ်ခြင်းပဲဖြစ်ပါတယ်ဒါပေမဲ့လို့သူတို့ဒါမျိုးတွေလောက်တာ legal information တွေ sharing လောက်တာတွေဟာသူတို့ဟာ free legal representative ဥပဒေကိုအခမဲ့လိုက်ပေးတာလည်းရှင်းနေအနေနဲ့အခမဲ့လိုက်ပေးတာလည်းမဟုတ်ပါဘူးပြီးရင်စိတ်ပိုင်းဆိုင်ရာတွေကိုတိုင်ပင်ညှိနှိုင်းဆွေးနွေးပေးတဲ့အဖွဲ့လည်းမဟုတ်ပါဘူးလူမှုဝန်ဆောင်မှုအခြားလူမှုဝန်ဆောင်မှုတွေကိုလည်းဆောင်ရွက်တာမဟုတ်ပါဘူး
ပြီးရင်နောက်ထပ်အနေနဲ့ပြောမယ်ဆိုရင်ဒီဟာတွေနဲ့ပတ်သက်ပြီးတော့အမှုတွေဖြစ်တဲ့အခါမှာပြည်သူလူထုပဲဖြစ်ဖြစ်လူအဖွဲ့အစည်းမှာပဲဖြစ်ဖြစ်အမှုတွေဖြစ်တဲ့အခါမှာအမှုသွားအမှုလားအမှုအခြေအနေတွေဖြစ်ပေါ်တဲ့ပုံတွေပုံမူတည်ပြီးမှလွှဲပြောင်းရတဲ့အဖွဲ့အစည်းတွေကလည်းမတူညီနိုင်ပါဘူးရဲစခန်းတွေရှိကောင်းရှိမယ်ဈေးရုံဈေးကန်းတွေရှိရင်ရှိမယ် legal aid လို့ခေါ်တဲ့ဥပဒေအထောက်အကူပြုအဖွဲ့လည်းရှိမယ်ပြီးရင်နောက်ထပ် Brahida အဖွဲ့တွေလူမှုဝန်ထမ်းအဖွဲ့တွေနောက်ထပ် NGO လို့ခေါ်တဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကိုလွှဲပြောင်းပေးတာလည်းရှိကောင်းရှိပါလိမ့်မယ်နောက်ထပ်အမှုလွှဲပြောင်းခြင်းဆိုင်ရာတရင်အချက်လက်နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်သူတို့ဒီ LIC ကနေပြီးတော့သက်ဆိုင်ရာအဖွဲ့တွေကိုစနစ်တကျ systematically ကြာစွာနဲ့ transparent လုပ်ပေးခြင်းဖြစ်ပါတယ်။ဒါနဲ့ဘယ်လိုအဖွဲ့တွေလဲဆိုရင် legal aid အဖွဲ့တွေပါမယ် police တွေ court yes law office တွေပါမယ်ပြီးရင်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့တိုင်ပင်ဆွေးနွေးတဲ့အားတွေပါမယ်ပြီးရင် medical ဆေးပညာနဲ့ပတ်သက်တဲ့စာပို့ထောက်ပံ့ပေးမှုတွေလည်းပါပါလိမ့်မယ်။နောက်ထပ်လူအဖွဲ့အစည်းနဲ့လူအခွင့်အရေးနဲ့ပတ်သက်တဲ့ကိစ္စရပ်တွေပေါ်ပေါက်လာရင် human rights organization ကိုလွှဲပြောင်းပါပါမယ်။အခြားသက်ဆိုင်ရာအဖွဲ့အစည်းတွေအစိုးရဌာနတွေနဲ့ NGO အဖွဲ့တွေကိုလည်းသူတို့တွေနဲ့အတူတူပူးပေါင်းဆောင်ရွက်ပြီးတော့လွှဲပြောင်းတာတွေလည်းရှိပါလိမ့်မယ်ဒီအမှုလွှဲပြောင်းခြင်းဆိုင်ရာတရင်အချက်လက်နဲ့ပတ်သက်ပြီးတော့စနစ်တကျ LIC member များကစူးစီးထားတဲ့အချက်လက်လေးတွေကိုကျွန်မဖော်ပြခြင်းပါတယ်ဒီလိုမျိုးအချက်လေးတွေဒီလိုမျိုးအဖွဲ့အစည်းလေးတွေမှာတွားရောက်ပြီးတော့လွှဲပြောင်းပေးတာလေးတွေဖြစ်ပါတယ်ရှင်မှန်ပြီးတော့ဒီ LIC နဲ့ပတ်သက်ပြီးတော့ Legal Information Center နဲ့ပတ်သက်ပြီးတော့ဒီဥပဒေပညာကျောင်းသားကျောင်းသူတွေဟာဒီအဖွဲ့တွေကိုပါခြင်းနဲ့ဆိုရင်ဒီအဖွဲ့ဝင်ဖြစ်ပါဝင်ပြီးတော့တက်ကြွပါဝင်ဆောင်ရွက်ခြင်းနဲ့ဆိုရင်ကျောင်းသားကျောင်းသူတွေသိရှိလိုက်နာရမယ့်အချက်လက်တွေကိုကျွန်မဆက်လက်ပြီးဆွေးနွေးသွားမှာဖြစ်ပါတယ်ဒီကျောင်းသားကျောင်းသူတွေဟာသူတို့ကိုယ်တိုင်ပဲအမှန်တကယ်စိတ်ဝင်စားတာဖြစ်ရမယ်ဒီ LIC နဲ့ပတ်သက်ပြီးတော့ပြီးရင်မိမိသဘောဆန္ဒအားလျောက်ပါဝင်ရတဲ့စိတ်ဆန္ဒရှိတဲ့သူလည်းဖြစ်ရပါမယ်နောက်တစ်ခုကကြတော့ legal knowledge လို့ခေါ်တဲ့ဥပဒေအသိပညာတွေလည်းရှိနေရမယ်နောက်ထပ်လူမှုအဖွဲ့အစည်းတွေကိုသွားတဲ့အခါမှာလည်းပူးပေါင်းဆောင်ရွက်တဲ့စိတ်ဓာတ်လည်းစွမ်းရည်တွေလည်းပိုင်ဆိုင်နေရပါမယ်ပြီးရင်အချင်းကိုလေးစားရမယ်လိုက်နာရမယ်ပြီးရင်ဖြစ်နိုင်မယ်ဆိုရင်တော့ကျမတို့တွေဒီလိုမျိုးအမှုကိစ္စတွေကကျောင်းပိတ်ရက်တွေလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါကြောင့်ကျောင်းပိတ်ရက်မှာလည်းလာနိုင်သောကျောင်းသားကျောင်းသူများပဲဖြစ်ရမှာဖြစ်ပါတယ်ဘာလို့လဲဆိုရင်ကျမတို့ကတပတ်မှာ2ရက်သားလင်ဒီ LIC နဲ့ပတ်သက်ပြီးတော့ LIC ကိစ္စရဲ့အမှုကိစ္စရက်တွေဆွေးနွေးညှိနှိုင်း share တွေလုပ်တာတွေမှာတပတ်မှာ2ရက်ပဲဆောင်ရွက်တာဖြစ်ပါတယ်ဒါကြောင့်ကျောင်းပိတ်ရက်လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါကြောင့်ကျောင်းပိတ်ရက်ကိုလာနိုင်တဲ့ကျောင်းသားကျောင်းသူမျိုးလည်းဖြစ်ရမယ်ပြီးရင်ပညာတစ်နှစ်မှာပါဝင်နိုင်တဲ့သူလည်းဖြစ်ရမှာဖြစ်ပါတယ်နောက်ထပ်ရှိတာကတော့ဒီကြီးကြပ်သူဆရာဆရာမများရဲ့လမ်းညွှန်ချက်တွေကိုလိုက်နာနိုင်စွမ်းလည်းရှိရပါမယ်အခါအားလျော်စွာ LIC ကနေပြီးတော့ချမှတ်ထားတဲ့စီးမြင်တွေကိုလည်းလိုက်နာနိုင်သူဖြစ်ရပါမယ်နောက်တစ်ခုက LIC မှာပါဝင်ဖို့ရန်အတွက်ဒီဟာတွေနဲ့ပတ်သက်ပြီး LIC ကိုပါဝင်တဲ့အတွက် credit တွေရမယ်လို့တော့မျှော်မှန်းလို့မရပါဘူးဒီ credit မရဘူးဆိုတာကိုလည်းနားလည်နိုင်စွမ်းလက်ခံနိုင်စွမ်းလည်းရှိရပါမယ်နောက်ထပ်တစ်ခုကတော့ဒီ LIC နဲ့ပတ်သက်ပြီးတော့ကျမတို့ဥပဒေပညာမှာတတိယနှစ်နဲ့စတုတ္ထနှစ်ပညာကိုသင်ကြားနေကြတဲ့ယခုလက်ရှိသင်ကြားနေကြတဲ့ကျောင်းသားကျောင်းသူများဆိုရင်ပို့ပြီးတော့အဆင်ပြေမယ်လို့ထင်ပါတယ်။ဘာလို့လဲဆိုရင် first year တွေ second year တွေကြတော့သူတို့ဒီအတန်းပညာနုနယ်သေးတဲ့ဥပဒေပညာသိရှိမှုကလည်းနုနယ်သေးတဲ့အတွက်တတိယနှစ်ကနေစပြီးကျမတို့က human rights law တင်လာတဲ့အတွက်လူ့အခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစပြီးလေ့လာသိရှိရတဲ့အတွက်သူတို့အတန်းကိုအဓိကထားဦးစားပေးပြီးတော့ပါဝင်ဆောင်ရွက်ခိုင်းခြင်းဖြစ်ပါတယ်ဒါလေးကတော့ LIC မန္တလေးတက္ကသိုလ် LIC ရဲ့ group photo လေးပဲဖြစ်ပါတယ်ယခုလိုတင်ပြဆွေးနွေးပြရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်မင်္ဂလာဒေါက်တာစုရင်ထုံးမှာတွဲဖက်ပါမောက္ခဥပဒေပညာဌာနမန္တလေးတက္ကသိုလ်ဖြစ်ပါတယ်ကျမကတော့သင်ကြားရေးပိုင်းအတွင်းစာကြည့်တိုင်းမှာလည်းကျမတို့မန္တလေးတက္ကသိုလ်ဥပဒေပညာဌာနရဲ့စာကြည့်တိုင်းမှာလည်းတာဝန်ခံအနေနဲ့ကျမဆောင်ရွက်ပေးပါတယ်ဆိုတော့ကျမရဲ့အပိုင်းမှာတော့ကျမကရှေ့ရဆရာမကြီးပြောပြီးသွားပြီဖြစ်တဲ့အတွက်ကြောင့်သင်ကြားရေးအကြောင်းတွေမပြောတော့ပါဘူးကျမစာကြည့်တဲ့အကြောင်းအနေငယ်နဲ့ကျမတို့ဌာနကလုပ်တဲ့ international collaboration အကြောင်းအနေငယ်ကိုကျမပြောချင်ပါတယ်
international collaboration လို့ဆိုတဲ့အခါမှာတော့ Manly တက္ကသိုလ်ကနေပြီးတော့မှအပြည်ပြည်ဆိုင်ရာကတခြားနိုင်ငံတွေကတက္ကသိုလ်တွေအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်တဲ့အခါမှာကျမတို့ဥပဒေပညာဌာနကလည်းဝင်ရောက်ပြီးတော့ပူးပေါင်းဆောင်ရွက်တဲ့အကြောင်းလေးကိုပြောချင်တာပါဆိုတော့ကျမတို့ international collaboration လို့ဆိုတဲ့အခါမှာကျမတို့ဥပဒေပညာဌာနကworking committee အနေနဲ့ဆောင်ရွက်ပြီးတော့ Manly တက္ကသိုလ်နဲ့တခြား international organization တွေနဲ့ထူထားတဲ့ MOU တွေကိုကျမတို့လုပ်တဲ့အကြောင်းလေးပြောချင်ပါတယ်ကျမတို့ပထမအဆုံး MOU ထိုးတာကတော့ PepsiCare အဖွဲ့အစည်းနဲ့ဖြစ်ပါတယ် Pepsi CLE နဲ့ကျမတို့ MOU ထိုးခဲ့တာကတော့2015ကနေ2018သက်တမ်းအတွင်းမှာပြုလုပ်ခဲ့ပါတယ်အဲ့တော့ PepsiCare နဲ့ကျမတို့လုပ်တဲ့အခါမှာတော့ PepsiCare ကအဓိကလုပ်တာကတော့ကျမတို့ဥပဒေပညာရေးအတွက် interactive teaching methods တွေနဲ့သင်ကြားဖို့ကိုသူကအဓိကကျမတို့ကို support လုပ်ပေးခဲ့တာပါ PepsiCare ကနေပြီးတော့မှဥပဒေပညာဌာနတွေကဆရာဆရာမတွေကို train ပေးပါတယ် interactive teaching method နဲ့ဘယ်လိုလုပ်ကြမလဲဆိုပြီးတော့မှ3နှစ်တာကာလအတွင်းလုပ်ပေးပါတယ်ပြီးရင်ဌာနကဆရာဆရာမတွေကိုနိုင်ငံခြားကိုခေါ်ယူပြီးတော့မှ international trainers တွေနဲ့ train ပေးပါတယ်ပြီးရင်ကျမတို့တက္ကသိုလ်ကိုလာပြီးတော့မှလည်းသူတို့က train ပေးပါတယ်သူရဲ့အကျိုးရလဒ်ကဘာဖြစ်လဲဆိုရင်တော့ကျမတို့ဥပဒေပညာကျောင်းသူကျောင်းသားတွေက interactive teaching methods နဲ့သင်ယူခံနိုင်တဲ့အထိဖြစ်သွားပါတယ်ပြီးရင်ကျမတို့ teacher center approach ကနေပြီးတော့ student center approach ကိုပြောင်းလဲနိုင်လာခဲ့တယ်ပြီးရင်ကျမတို့ community teaching တွေသွားနိုင်ခဲ့ပါတယ်နောက်ထပ်တစ်ခုကတော့ Raoul Wallenberg Institute နဲ့ကျမတို့ MOU ထိုးနိုင်ခဲ့ပါတယ်။ RWI ကတော့ Sweden နိုင်ငံမှာရှိပြီးတော့မှ Human Rights Institute ဖြစ်ပါတယ်။ RWI နဲ့ကျမတို့2019ကနေပြီးတော့မှ2020အထိ MOU ထိုးထားပါတယ်။အဲ့တော့ Raoul Wallenberg Institute ကနေပြီးတော့ support ပေးတာကတော့ Human Rights နဲ့ပတ်သက်ပြီးတော့မှကျမတို့စာသင်ကြားတဲ့အခါမှာဘယ်လိုသင်ကြားမလဲသုတေသနတွေကိုဘယ်လိုလုပ်မလဲ research methodology တွေကဘာတွေလဲဆိုတာသင်ကြားပေးပါတယ် training ပေးပါတယ်ခုန PepsiCare လို့ပဲသူကလည်းဆရာဆရာမတွေကိုဆွီဒင်နိုင်ငံက RWI ရှိတဲ့နေရာလုံးမျိုးမှာခေါ်ပြီးတော့မှ training ပေးတယ်ပြီးရင်ကျမတို့တက္ကသိုလ်မှာဥပဒေပညာဌာနမှာ workshop တွေအများကြီးလုပ်ပါတယ်ကျမထင်တယ်9ခုလောက်အနည်းဆုံးလုပ်ပါတယ်အဲ့ဒီ workshop တွေမှာဌာနမှာရှိတဲ့ဆရာဆရာမတွေတက်ရောက်ခွင့်ရတယ်လို့ကျောင်းသူကျောင်းသားတွေလည်းတက်ရောက်ခွင့်ရခဲ့တယ်ပြီးရင်RWI နဲ့ပူးပေါင်းပြီးတော့ကျမတို့ဥပဒေပညာဌာနကဆရာဆရာမများနဲ့ကျောင်းသူကျောင်းသားများကနေပြီးတော့မှသုတေသနတစောင်းလုပ်နိုင်ခဲ့ပါတယ်။မန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့မပုံတဲ့ရှိသေးတဲ့သူတွေအတွက်ကျမတို့သုတေသနအစီရင်ခံစာတစောင်းရေးဆွဲနိုင်ခဲ့တယ်။ပြီးရင်ကျမတို့အခု Danish Institute of Human Rights DIHR နဲ့လည်း MOU ထိုးဖို့ရအတွက်ကျမတို့စူးစမ်းနေပါတယ် DIHR နဲ့ကတော့အခုလက်ရှိတော့ကျမတို့မထိုးရသေးဘူးပေါ့နော်ဒါပေမဲ့ DIHR ကကျမတို့ Human Rights နဲ့ပတ်သက်ပြီးတော့မှ training တွေပေးပါတယ် workshop တွေပေးပါတယ် DIHR ကနေပြီးတော့ကျမတို့ဥပဒေပညာဌာနမှာ Legal Information Center ဆိုပြီးတော့ LIC လေးတစ်ခုလည်းတည်ထောင်ပေးထားပါတယ်ဆိုတော့ကျမတို့MOU ထိုးလိုက်ပြီးတဲ့နောက်မှာကျမတို့ဥပဒေပညာဌာနရဲ့အကျိုးရလဒ်အနေနဲ့ကတော့ကျမတို့ကနိုင်ငံတကာမှာဥပဒေကျောင်းတွေမှာသူတို့သင်ကြားနေတဲ့နည်းစနစ်အတိုင်းပဲကျမတို့ဥပဒေပညာဌာနကလည်းအဲ့လိုနည်းစနစ်တွေနဲ့ကလေးတွေကိုသင်နိုင်အောင်ကျမတို့လုပ်ပေးပါတယ်။နောက်ထပ်ကျမပြောချင်တာကကျမတို့ဥပဒေပညာဌာနကို visiting professors တွေလာပြီးတော့မှကျောင်းသူကျောင်းသားတွေကိုစာသင်ပေးပါတယ်။ US Fulbright Specialist Program တွေကိုကျမတို့ကရှောက်ထားပြီးတဲ့အခါမှာအဲ့ဒီ applications တွေကို US Embassy in Myanmar ကနေရွေးချယ်ပါတယ်ရွေးချယ်ပြီးတဲ့အခါမှာတော့ကျမတို့စီကို US Fulbright Professor တွေလာတာ3ချိန်ရှိသွားပါပြီ Constitutional Law အတွက်လာတာတစ်ခါပြီးရင် Comparative Public Law နဲ့လာတာကတစ်ခါပြီးရင် business law နဲ့လာတာကတစ်ခါအဲ့လိုမျိုး American professor တွေကနေပြီးတော့မှကျောင်းသားတွေကို6ပတ်အနည်းဆုံးလာပြီးတော့မှသင်ကြားပေးပါတယ်နောက်ထပ်ကျမတို့ Hungary မှာရှိတဲ့ Central European University က professor တွေကလည်းကျမတို့စီကိုလာပြီးတော့မှကလေးတွေကိုလာပြီးတော့မှသင်ကြားပေးပါတယ်
CEU က professor တွေကတော့ business law အတွက်လာပြီးတော့မှသင်ကြားပေးတယ်နောက်ထပ်တစ်ခုက Austria မှာရှိတဲ့ Center of International Legal Study က CILS က professor တွေကတယောက်ကိုအချိန်2ပတ်နှုန်းနဲ့ကျမတို့ကလေးတွေကိုလာပြီးတော့မှ semester တစ်ခုကိုတစ်ယောက်အနည်းဆုံးတချို့ semester တွေဆိုရင်2ယောက်လာပါတယ်အဲ့လိုမျိုးလာပြီးတဲ့သင်တာမှာလည်းဘာသာရပ်မျိုးစုံအတွက်သင်ပေးပါတယ်သူတို့ကတော့အချိန်2ပတ်ပဲသင်တာအဲ့တော့ခါကျတော့ကျမတို့ကလေးတွေကဒီလိုမျိုးနိုင်ငံခြား professor ကြီးတွေနဲ့သင်နိုင်ခဲ့ပါတယ်နောက်ထပ်တစ်ခုကျမတို့ဥပဒေပညာဌာနကဦးဆောင်ပြီးတော့မှ Erasmus Plus project ကြီးတစ်ခုကိုကျမတို့ဆောင်ရွက်နေပါတယ်အဲ့ဒါကတော့ International Law of Forced Migration ဖြစ်ပါတယ် International Human Rights Law on Forced Migration project အတွက်ကျမတို့က curriculum တစ်ခုကိုရေးဆွဲပြီးတော့ master level ဖြစ်ပါတယ်အဲ့ဒီ project မှာဆိုရင်တော့ကျမတို့အိန္ဒိယနိုင်ငံမလေးရှားနိုင်ငံပြီးရင် Luxembourg, Italy, Austria နိုင်ငံတွေနဲ့ပေါင်းပြီးတော့မှဆောင်ရွက်တဲ့ project မှာကျမတို့မန္တလေးတက္ကသိုလ်ကဦးဆောင်သူ Coordination University အနေနဲ့ဆောင်ရွက်ပါတယ်ကျမတို့အဲ့ project ကိုလည်းကျမတို့ဌာနကဦးဆောင်နေပါတယ်ပြီးရင်ကျမတို့ဥပဒေပညာဌာနကကျောင်းသူကျောင်းသားတွေက international scholars တွေရအောင်ကျမတို့ကအများကြီးပံ့ပိုးပေးပါတယ်ကျမတို့ကလေးတွေက share exchange program အနေနဲ့နိုင်ငံခြားကိုသွားရတဲ့ကျောင်းသူကျောင်းသားတွေလည်းအများကြီးရှိတယ်တခြား program တွေရှောက်ထားပြီးတော့မှသွားရတဲ့ကျောင်းသူကျောင်းသားတွေလည်းအများကြီးရှိပါတယ်အဲ့လိုမျိုး scholarship ခေါ်တဲ့အခါမှာကျောင်းသူကျောင်းသားကရှောက်ထားမယ်ဆိုကျမတို့ကသူတို့လိုအပ်တဲ့အတိုင်းလိုအပ်သလိုပဲကျမတို့ကအများကြီးပံ့ပိုးပေးပါတယ်သူတို့လိုအပ်တယ်လို့ပြောလာရင်ပြောလာတယ်လို့ကျမတို့အချိန်နဲ့တပြေးညီဆောင်ရွက်ပေးပါတယ်ဒါကြောင့်ကျမတို့ဥပဒေပညာဌာနက internationalization အနေနဲ့ဆရာမတွေရောကျောင်းသူကျောင်းသားတွေပါနိုင်ငံခြားမှာသင်ရတကယ်သူပဲတကယ်ကိုနိုင်ငံခြားတက္ကသိုလ်တွေမှာအသုံးပြုနေတဲ့သင်ကြားရေးနည်းစနစ်တွေအတိုင်းပဲကျမတို့ကသင်ကြားပေးနေတာဖြစ်ပါတယ်မန္တလေးတက္ကသိုလ်ဥပဒေပညာဌာနရဲ့စာကြည့်တိုင်းဟာမန္တလေးတက္ကသိုလ်ဝင်းထဲမှာရှိတဲ့ဥပဒေပညာဌာနတည်ရှိရာလေးသက်ဆောင်မှာတည်ရှိပါတယ်။စာအုပ်မျိုးစားပေါင်း38မျိုးရှိပြီးစာအုပ်ပေါင်း4000ကျော်ခန့်ရှိပါတယ်။စာကြည့်တိုင်းအတွင်းမှာတော့စာအုပ်များဖတ်ရှုနိုင်ဖို့စပွဲများထိုင်ခုံများထားရှိပါတယ်။စာကြည့်တိုင်းဟာတိတ်ဆိတ်သောနေရာဖြစ်နိုင်ဖို့အတွက်ဝန်းကျင်ကောင်းတစ်ခုဖန်တီးပေးထားပါတယ်။သင်ကြားရေးဝန်ထမ်းများဟာစာကြည့်တိုက်တာဝန်မှုများအဖြစ်လည်းထမ်းဆောင်ပေးပါတယ်။စာအုပ်များကိုစာရင်းပြုစုခြင်းစာအုပ်အမျိုးအစားလိုက်ဗီဒီယိုများခွဲကသတ်မှတ်ခြင်းစာအုပ်များကိုစီထားပေးခြင်းတို့ကိုပြုလုပ်ပေးပါတယ်။စာကြည့်တိုက်ရဲ့စာအုပ်အမျိုးအစားများကိုဗီဒီယိုများမှာခေါင်းစဉ်များတက်ပြီးတော့တင်ဆက်ထားပါတယ်။မာရကူပွဲရရှိထားတဲ့ PhD ကျမ်းစာအုပ်များကိုလည်းဗီဒီယိုတစ်လုံးမှာတင်ဆက်ထားပါတယ်။ကျောင်းသူကျောင်းသားကဖြစ်စေဆရာမကဖြစ်စေ PhD ကျောင်းသူကျောင်းသားများကဖြစ်စေကိုးကားနိုင်ဖို့အတွက် PhD ကျမ်းများကိုနှစ်အလိုက်ခွဲခြားကတင်စီထားပါတယ်။ကျောင်းသားတစ်ယောက်ကစာအုပ်ငှားမယ်ဆိုရင်တော့ကက်တလော့ကိုကြည့်ပြီးငှားရမ်းနိုင်တယ်လို့ကွန်ပျူတာထဲမှာလည်းကက်တလော့များကိုတင်ဆက်ပေးထားပါတယ်။ကွန်ပျူတာကိုကြည့်ပြီးလည်းငှားရမ်းနိုင်ပါတယ်။စာအုပ်များအပြင် e-books များကိုလည်းတင်ဆက်ပေးထားပါတယ်။ကျောင်းသားတစ်ယောက်က e-books လိုချင်နေဆိုရင်တော့ကွန်ပျူတာထဲမှာသူစိတ်ကြိုက်ရှာဖွေပြီးသူ့ရဲ့ memory drive ထဲကိုပြောင်းလဲပြီးယူသွားနိုင်ပါတယ်။ကျောင်းသားတစ်ယောက်ကစာအုပ်ငှားမယ်ဆိုရင်တော့ library card ပြုလုပ်ပြီးတော့ငှားရမ်းပိုင်ခွင့်ရှိပါတယ်။ကျောင်းသားကတ်တစ်ခုကိုစာအုပ်တအုပ်ငှားရမ်းနိုင်ပါတယ်9ရက်ထပ်ပို့ပြီးငှားရမ်းခွင့်မပြုပါဘူး9ရက်ထပ်ပို့သွားမယ်ဆိုရင်တော့တန်ကြီးငွေအဖြစ်ကောက်ပါတယ်စာအုပ်ငှားပြီးပြန်လာအပ်တဲ့အခါမှာတော့သူကိုယ်တိုင်ဗီဒီယိုတွေကိုထည့်ခွင့်မရှိပါဘူးစာကြည့်တိုက်တာဝန်မှုများထံမှအရပါတယ်စာကြည့်တိုက်တာဝန်မှုများကစာအုပ်များမှာရေးဆိုသလားစုပ်ပြင်းနေသလားကြည့်ရှုပြီးတော့မှသာတင်ဆက်ပြီးဗီဒီယိုများအတွင်းပြန်လည်နေရာချထားခြင်းကိုပြုလုပ်ပါတယ်အကယ်၍စာအုပ်ပျက်စီးရေးဆိုခြင်းဖြစ်မယ်ဆိုရင်တော့တန်ကြီးငွေအနေနဲ့ကောက်ပါတယ်ဥပဒေပညာဌာနမှာဥပဒေပညာစာအုပ်များအပြင်အခြားရသားစာအုပ်များနိုင်ငံရေးစာပေများသတင်းစာများဂျာနယ်များကိုလည်းထားရှိထားပါတယ်။ Today reader tomorrow leader ဆိုတဲ့စကားအတိုင်းပဲဥပဒေပညာဌာနရဲ့ကျောင်းသူကျောင်းသားများကိုစာကြည့်တိုင်းမှာပံ့ပိုးပေးလျက်ရှိပါတယ်ရှင်။